မြို့သား ဒီမိုကရေစီ အဖွဲ့ချုပ် NLD ရဲ့ မင်္ဂလာတောင်ညွတ်မြို့နယ် ပြည်သူ့လွတ်တော် ကိုယ်စားလှယ် လောင်းအနေနဲ့ ရွေးချယ်ခံထားရတဲ့ ဒေါ်ပြူပြူသင်းကို လဲလှယ်ပေးဖို့အတွက် မြို့နယ် ပါတီ ဝင်တွေနဲ့ ပြည်သူတချို့က ကန့်ကွက်လိုက်ပါတယ် ဥက္ကာရဲ့ ပြည်ပကျမ်းမှာ ရှုစားနိုင်ပါတယ် ခုလိုပြည်သူ့လွတ်တော်ကိုယ်စားလှယ်လောင်းအနေနဲ့ပြည်ပနဲ့ပတ်သက်ပြီးမင်္ဂလာတောင်ညွတ်မြို့နယ် NLD ပါတီဝင်တွေလက်မှတ်ရေးထိုးပြီး NLD ဘဟုကိုဩဂတ်လ3ရက်နေ့ကစတင်လိုက်ပါတယ်မင်္ဂလာတောင်ညွတ်မြို့နယ် NLD ပါတီရဲ့ပြည်သူ့လွတ်တော်ကိုယ်စားလှယ်လောင်းအနေနဲ့မြို့နယ်အလုံးမှုဆောင်ဖွဲ့က87မြို့ဆက်ငင်းချင်းတွေပွင့်လင်းလူဖွဲ့စည်းကကွန်ရက်ကိုဆန္ဒပြုခဲ့ကြပြီး N
ဒီလိုမျိုးတွေကိုကျွန်တော်တို့ကအနေနဲ့ပြည်သူလွတ်တော်ကိုယ်စားလှယ်လောင်းနေတဲ့အခြေအနေတွေကိုကျွန်တော်တို့လုပ်ပြရမယ့်အဖွဲ့အနေနဲ့စိုးရင်လာပါတယ်ဒါကြောင့်မို့လို့လုတ်ဖြစ်နိုင်ရင်ကျွန်တော်တို့စီစဉ်ပေးဖို့ကျွန်တော်တို့ကဒါကိုတောင်းဆိုရပါတယ် လက်ရှိမင်္ဂလာတောင်ညွတ်မြို့နယ်ရဲ့ပြည်သူ့လွတ်တော်ကိုယ်စားလှယ်တော်ပြည်သူတွေရဲ့မြို့နယ်တွင်လှုပ်ဆောင်မှုတွေဟာအားနည်းမှုတွေရှိတယ်လို့ယူဆတဲ့အတွက်ခုလိုကန့်ကွက်ကြတာလည်းဖြစ်ပါတယ်ဒီနှစ်နှစ်ကျော်ကာလအတွင်းတုံးနှစ်နှစ်ကျော်တုံးနှစ်ကာလအတွင်းမှာတော့ပြည်သူတွေဟာဒီကျွန်တော်မြို့နယ်ဒေသဖွံ့ဖြိုးရေးအတွက်ဆောင်ရွက်ခဲ့တာအမတန်မှအားနည်းတယ်အဲ့တော့သူ့ကိ
3 ยักกั่วตัวมายักกั่วตัวยักกั่วตัวนั้นเจ็งตรงเจ็งเนี่ยไม่ปู่ตัวမျိုးเนี่ยเสร็จแล้วหลุดออกมาอารมณ์ดีไกลบิวอ่ะหลุดออกมาแล้วตัวกูมาอุลาซวยกังโกอ่ะมากังโกเสร็จมาแล้วดาหลุดออกมาอารมณ์ดีไกลบิวอ่ะหลุดออกมาแล้วตัวกูมาอุลาซวยกังโกอ่ะมากังโกเสร็จมาแล้วดาหลุดได้หลุดได้อะไรบ้างเออตัวโหจนเราจนเรากูได้จนเราเปิ้นจนเรากูได้ตุ้ยโหยหมดต้งกอกทีจนเราทอดเก็บจนเรายังมีอย่าพัดเดียวทําไมจนเราตัวลงมาไม่ได้อ่ะ တော့ပြည်သူတင်းကိုလွှတ်တော်ကိုယ်စားလှယ်လောင်းဖြစ်ကလဲလှယ်မပေးရင်မင်္ဂလာတောင်ညွန့်မြို့နယ်အနယ်ဒီပါတီဝင်အချို့အနေနဲ့ပါတီကနှုတ်ထွက်ဖို့ပြင်ဆင်နေကြတာလည်းရှိတယ်လို့မြို့နယ်အောင်နိုင်ရေးအဖွဲ့ကဒီပြုပြောဆိုပါတယ်တော့ပြည်သူတင်းကနှစ်ထောင်စနစ်ကြားပြေရွေးကောက်ပွဲမှာမင်္ဂလာတောင်ညွန့်မြို့နယ်ကိုကိုစားပြုပြီးပြည်သူလွှတ်တော်ကိုယ်စားလှယ်ဖြစ်ရွေးချယ်ခံရသူဖြစ
ိုက်ဆိုင်မှုတွေရှိနေပါတယ်ကျွန်တော်အာကာပါ